မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင် Microsoft Word ထဲမှာဇယားကွက်အတွင်းမှာရေးထားတဲ့စာတွေကိုကျွန်တော်တို့ download ရေးတဲ့နည်းလမ်းလေးတွေကိုကျွန်တော်ဒီသင်ခန်းစာလေးမှာသင်ပြပေးသွားမှာဖြစ်ပါတယ်။တခါလေကိုက Microsoft Word နဲ့ဇယားကွက်တွေဆွဲရတယ်။အဲ့ဒီဇယားကွက်အတွင်းထဲမှာရေးထားလိုက်တဲ့စာတွေကို direction တွေပြောင်းပြီးတော့မှအထောင်လိုက်အလဲလိုက်တွေရေးချင်တဲ့အခါမျိုးမှာဘလို့ပုံစံလေးတွေရေးလို့ရမလဲဆိုတဲ့နည်းလမ်းလေးတွေကိုကျွန်တော်ဒီသင်ခန်းစာလေးမှာမျှဝေပေးမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော် Microsoft Word software လေးဖွင့်လိုက်ပါမယ်။ Microsoft Word software လေးဖွင့်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ blank document ဆိုတဲ့အထဲကိုကျွန်တော်တို့ဝင်ပြီးတော့မှစာရွက်လေးအသစ်တစ်ရွက်ကျွန်တော်တို့ခေါ်လိုက်ပါမယ်။ဒီမှာဆိုရင်ကျွန်တော်တို့စာရွက်တစ်ရွက်ရောက်လာတယ်ပေါ့နော်။အဲ့တော့ဒီရဲ့စာရွက်လေးတွေရောက်လာပြီဆိုရင်တော့ဒီရဲ့စာရွက်ထဲမှာကျွန်တော်တို့စာတွေစပြီးတော့ရေးဖို့အတွက်table တွေစပြီးတော့ဆွဲဖို့ရာအတွက်ကျွန်တော်တို့ကိုယ်အသုံးပြုမဲ့ font လေးတွေကိုအများအားပြောင်းပေးဖို့လိုပါတယ်အဲ့တော့ကျွန်တော်ကတော့ဒီမှာကပြည်တော်စု font ကိုအများအားအသုံးပြုနေကြဖြစ်တဲ့အတွက် default အနေနဲ့ပြည်တော်စု font လေးပြောင်းပေးထားတယ်ပေါ့နော်အဲ့တော့ပြောင်းစရာမလိုတော့ဘူးပေါ့တခြားဒီကိုယ်တိုင်လေ့ကျင့်တဲ့အခါမှာ font တွေကတခြား font တွေဝင်လို့ဆိုရင်ကျွန်တော်တို့ကပြည်တော်စု font ကိုအသုံးပြုမယ်ဆိုရင်ဒီနေရာမှာကျွန်တော်တို့ font ပြောင်းတဲ့နေရာလေးမှာပြည်တော်စု font လေးကိုပြောင်းပေးလိုက်ရုံပါပဲပြီးရင်နောက်ထပ်စာရွက် site ကိုကျွန်တော်တို့ထပ်ပြီးတော့ပြောင်းပေးရပါမယ်ဒါလေးတွေကတော့ကိုကဒီ size တွေစပြီးတော့မလုပ်ခင်မှာအရင်ဆုံးပြုပြင်ပေးရမယ့်အရာလေးတွေဖြစ်ပါတယ်စာရွက် site ကိုကျွန်တော်တို့ပြောင်းကျင်တယ်ဆိုရင်တော့layout တက်ထဲကနေပြီးတော့မှ site ဆိုတဲ့နေရာလေးမှာကျွန်တော်တို့ကိုအသုံးပြုမဲ့စာရွက် site လေးကိုပြောင်းပေးလိုက်ရုံပါပဲအဲ့တော့ဒီမှာကျွန်တော်တို့ A4 နဲ့ပဲအဓိကအသုံးပြုမှာဖြစ်တဲ့အတွက် A4 ဆိုတာလေးပြောင်းလိုက်လို့ဆိုရင်ဒီစာရွက်လေးကကျွန်တော်တို့ A4 စာရွက်လေးဖြစ်သွားပြီဖြစ်ပါတယ်အဲ့တော့ဒီရဲ့ A4 စာရွက်ထဲမှာဒီရဲ့ A4 စာရွက်ထဲမှာကျွန်တော်တို့ကဇယားကွက်လေးတွေစပြီးတော့ဆွဲမှာဖြစ်တဲ့အတွက်ကျွန်တော်တို့ insert tab ဆိုတဲ့ထဲကိုကျွန်တော်တို့ဝင်ပေးရပါတယ် insert tab ထဲကနေပြီးတော့မှ table ဆိုတဲ့ထဲကိုဝင်ပြီးတော့ကျွန်တော်တို့စိတ်တိုင်းကျဇယားကွက်လေးတွေဆွဲလို့ရပါတယ်အဲ့တော့ကျွန်တော်ကတော့နမူနာအနေနဲ့ဇယားကွက်လေးတစ်ခုဆွဲမယ်ပေါ့နော်အဲ့တော့ကျွန်တော်ကအတိအကျဆွဲချင်တာဖြစ်တဲ့အတွက် insert table ဆိုတဲ့ထဲကိုဝင်ပြီးတော့မှ column ကဘယ်နှခု row ကဘယ်နှခုကျွန်တော်တို့ asset အတိအကျနဲ့ကျွန်တော်တို့ဒီဇယားကွက်ကိုအတိအကျနဲ့ကျွန်တော်တို့ဆွဲမှာဖြစ်ပါတယ်အဲ့တော့ number of column ဆိုတာက column အရေအတွက်ကိုပြောတာဖြစ်ပါတယ်ကျွန်တော်ကဒီမှာ column 6ခုကျွန်တော်ဆွဲပါမယ်ပြီးရင်တော့ကျွန်တော်တို့ row 3ခုကျွန်တော်တို့ဆွဲလိုက်ပါမယ်ဒါလေးကျွန်တော်တို့ရေးပြီးသွားပြီဆိုရင်တော့ okay ဆိုတာလေးနှိပ်ပေးလိုက်ပါမယ်နှိပ်လိုက်တာနဲ့တပြိုင်တည်း column ဇယားကွက်လေးက6ခုကျလာမယ် row ဇယားကွက်လေးတွေက3ခုကျလာတယ်ဇယားကွက်လေးတစ်ခုရလာပြီဖြစ်ပါတယ်အဲ့တော့ဒီရဲ့ဇယားကွက်ထဲမှာကျွန်တော်တို့ကကိုရေးရမယ့်စာလေးတွေကိုကျွန်တော်တို့တစ်ခါတည်းတန်းပြီးတော့မှရေးပေးလိုက်ရုံပါပဲအဲ့တော့စာတွေစပြီးတော့ရေးမယ်ပေါ့နော်အဲ့တော့စာတွေရေးတော့မယ့်အခါမှာဆိုရင်လည်းဇယားကွက်တစ်ခုလုံးကိုကျွန်တော်တို့အပေါင်းလက္ခဏာလေးကိုနှိပ်ပြီးတော့မှဆက်လက်အော့ပေးလိုက်လို့ရပါတယ်ပြီးရင်တော့ဒီမှာဖောင်ပြောင်းတဲ့နေရာလေးမှာကိုအသုံးပြုမဲ့ဖောင်လေးပြည်တော်စုဖောင်ဆိုပြည်တော်စုZoji 1ဆိုZoji 1ပေါ့နော်ကိုအသုံးပြုမဲ့ဖောင်လေးကိုကျွန်တော်တို့ပြောင်းပေးထားရပါမယ်ပြီးရင်တော့ကျွန်တော်တို့ကာစာလေးချစပြီးတော့မှရိုက်ပါမယ်ကျွန်တော်ကတော့ဒီမှာကမြန်မာပါဂျူရဲ့ order keyboard နဲ့ရေးတာဖြစ်တဲ့အတွက် window နဲ့ space bar နဲ့တစ်ချက်နှိပ်လိုက်ပြီးတော့မှကျွန်တော်တို့မြန်မာ keyboard လေးကိုပြောင်းလိုက်ပါတယ်ပြီးရင်တော့စပြီးတော့ရေးပါမယ်အလျာကွင်းလေးစာမီတာဆိုပြီးတော့ရေးလိုက်ပါမယ်နောက်ဆဲခွက်တစ်ခွက်ကို auto ကူးသွားခြင်းတာဖြစ်တဲ့အတွက် keyboard ကနေပြီးတော့တက် key လေးခုံလိုက်ပါတယ်ဒါဆိုတော့သူကနောက်ထပ်ဇယားကွက်လေးတစ်ခုကိုသူ့လိုသူကတန်းပြီးတော့ရောက်သွားမှာဖြစ်ပါတယ်ပြီးရင်တော့အနံမီတာဆိုပြီးတော့ရေးလိုက်ပါမယ်နောက်ထပ်တက်လေးခုံလိုက်ပါတယ်ယေစုမီတာဆိုပြီးတော့ပဲကျွန်တော်ထပ်ပြီးတော့မှရေးလိုက်ပါမယ်ပြီးရင်တော့တက်လေးတစ်ချက်ခုံမှာတန်ချိန်ဆိုပြီးတော့မှကျွန်တော်ရေးလိုက်ပါမယ်ပြီးရင်နောက်ထပ်ကျွန်တော်တို့တက်လေးတစ်ချက်ထပ်ပြီးတော့မှခုံလိုက်ပါမယ်ဒီတခါတော့ကျွန်တော်တို့ကတက်ကိုနောက်ဆုံးတစ်ဝက်အထိဆက်ပြီးတော့ခုံလိုက်ပါမယ်ဒီရဲ့နေရာလေးမှာတော့ကျွန်တော်တို့ထပ်ပြီးတော့မှကိုရေးရမယ့်စာလေးဆက်ပြီးတော့ရေးမှာပေါ့နော်အဲ့တော့အဝေးဆုံးခုံမောင်းနိုင်သည်အကွာအဝေးရေမိုင်ဆိုပြီးတော့မှကျွန်တော်ရေးလိုက်ပါမယ်ပြီးရင်တော့တက်တစ်ချက်ခုံလိုက်တယ်ဆိုရင်ကျွန်တော်တို့ဒီမှာအောက်ဆဲကွက်လေးကိုသူ့လူရောက်သွားမှာဖြစ်ပါတယ်ဒီလိုမျိုးလေးရောက်သွားပြီဆိုမှနောက်ထပ်တက်လေးတွေထပ်ပြီးတော့ခုံလိုက်ပါတယ်တန်ချိန်ဆိုတဲ့နေရာလေးမှာကျွန်တော်တို့ကဆဲကွက်လေးတွေကိုထပ်ပြီးတော့မှပေါင်းပေးဖို့လိုတယ်ပေါ့နော်အဲ့တော့ဒီရဲ့တန်ချိန်ရဲ့အောက်မှာဝင်ပေါ့နဲ့ဝင်လေးဆိုပြီးတော့မှကျွန်တော်ရေးပေးပါမယ်တက်တစ်ချက်ခုံဝင်ပြည့်ဆိုပြီးတော့မှရေးလိုက်ပါမယ်တက်တစ်ချက်ခုံပြီးတော့မှနောက်ဆဲကွက်လေးတွေကိုသွားလို့ရပါတယ်အဲ့တော့အောက်ဆုံးဇယားကွက်လေးမှာလည်းကျွန်တော်တို့ဒီမှာရေးရမယ့်စာလေးတွေဆက်ပြီးတော့ရေးပါမယ်
40ခွန်တက်လေးတစ်ချက်ခုံလိုက်ပါတယ်ခွန်တက်သမ3တက်တစ်ချက်ခုံလိုက်ပါတယ် 1.85 ဒါလေးတွေကတော့ကျွန်တော်ကစာတွေကတော့ရှောက်ပြီးတော့ရေးတာပေါ့နော်အဲ့တော့မြင်တောင်ကျွန်တော်ကတစ်ချက်ဇယားကွက်လေးကိုဆွဲဒီအစအဆုံးဆွဲပြပေးတာဖြစ်ပါတယ်ပြီးရင်တော့ဒီမှာ1နဲ့တက်သမ50ပေါ့နော်ဒီလိုမျိုးလေးရေးပါတယ်တက်လေးခုံလိုက်မယ်263တက်တစ်ချက်ခုံလိုက်ပါမယ်2400အခုလိုမျိုးလေးရေးလိုက်ပါမယ်အဲ့တော့ဒီမှာကျွန်တော်တို့ဇယားကွက်လေးတွေတော့ရေးပြီးသွားပြီရေးပြီးသွားတဲ့အချိန်မှာကျွန်တော်တို့ကဒီရဲ့အလျားမီတာဆိုတဲ့စာလေးကိုဒေါင်လိုက်လေးရေးချင်တယ်အနံမီတာတွေရောဒေါင်လိုက်တွေကျွန်တော်တို့ကရေးချင်တယ်ပေါ့နော်အဲ့တော့ဒေါင်လိုက်ရေးချင်တဲ့အခါမှာဒီမှာကျွန်တော်တို့ကတန်ချိန်ကွက်မှာဆိုရင်ဆဲကွက်နှစ်ကွက်ကိုကျွန်တော်တို့ကပေါင်းပေးရမယ်။ဒါကြောင့်ကျွန်တော်တို့ကကိုပေါင်းကျင်တဲ့ဇယားကွက်လေးနှစ်ခုကိုမောက်ရဲ့လက်ကလစ်လေးနဲ့ဖိဆွဲပြီးတော့မှဆက်လက်လေးပေးလိုက်လို့ရပါတယ်။ဆက်လက်ပေးပြီးသွားပြီဆိုရင်တော့အပေါ်မှာ၄ရောက်ဆိုတဲ့တက်ထဲကိုဝင်ပြီးတော့မှမတ်ဆဲဆိုတာလေးနဲ့ကျွန်တော်တို့ပေါင်းပေးလို့ရပါတယ်။မတ်ဆဲဆိုတာကတော့ကျွန်တော်တို့ဇယားကွက်တွေကိုပေါင်းတဲ့အခါမှာကျွန်တော်တို့အတိကအသုံးပြုပါတယ်။သူ့ကိုကလစ်တစ်ချက်နှိပ်လိုက်မယ်ဇယားကွက်လေးနှစ်ကွက်ကတစ်ကွက်အနေနဲ့သူကပေါင်းပြီးသွားပါတယ်ဒီဘက်မှာလည်းကျွန်တော်တို့ဒီလိုပဲအဝေးဆုံးခုံပေါင်းနိုင်သည့်အကွာအဝေးရေးမိုင်းနဲ့အောက်ကဆဲခွက်လွတ်လေးနဲ့ကိုကျွန်တော်တို့ဆက်လက်လေးပေးပြီးတော့မှမတ်ဆဲဆိုတာလေးနှိပ်လိုက်ပါမယ်ခြေစူးမီတာနဲ့အောက်ကဆဲခွက်လွတ်လေးမှာလည်းဒီလိုပဲကျွန်တော်တို့ဒီဆက်လက်လေးတွေပေးပြီးတော့မှမတ်ဆဲလေးကျွန်တော်တို့ပြုတ်လုပ်ပေးလိုက်ပါမယ်အခုဒါဆိုရင်တော့ဒီမှာဆဲခွက်လေးတွေကိုနှစ်ကွက်တစ်ကွက်ကျွန်တော်တို့အားလုံးပေါင်းပြီးသွားပြီပေါ့နော်အဲ့တော့ပေါင်းပြီးသွားတဲ့အချိန်မှာအလျားမီတာဆိုတဲ့ဇယားကွက်လေးကိုကျွန်တော်တို့ကဒေါင်လိုက်အနေထားနဲ့ရေးချင်တာဖြစ်တဲ့အတွက်သူ့ရဲ့ဆဲကွက်လေးထဲမှာကာစာချလိုက်လို့ဆိုရင်၄ရောက်ဆိုတဲ့တက်လေးတွေကိုကျွန်တော်တို့ဝင်ပေးရပါတယ်ဒီထဲမှာကျွန်တော်တို့ဘာတွေ့ရလဲဆိုတော့ alignment ဆိုတဲ့ဂရုထဲမှာ tab direction ဆိုတာလေးရှိပါတယ်သူ့ကိုကလစ်တစ်ချက်နှိပ်ကြည့်လိုက်မယ်ဒါဆိုရင်တော့သူကစာတွေကဒီဘက်ဘေးကိုကျွန်တော်တို့ကအလဲလိုက်သူကရောက်သွားမယ်ပေါ့နော်အဲ့တော့ tab direction ဆိုတာလေးနောက်တစ်ခေါက်ထပ်ပြီးတော့နှိပ်လိုက်ဒါဆိုရင်သူကဒီမှာစာတွေကဒီဘက်ဘေးလေးကိုသူကပြောင်းပြန်လေးအထောင်လိုက်အနေနဲ့ဝင်သွားမယ်အဲ့တော့စာလေးတွေကဒီမှာကဇယားကွက်ကကျင်းနေတာဖြစ်တဲ့အတွက်စာတွေကအပြည့်မပေါ်တဲ့ပုံစံမျိုးတွေဖြစ်နေပါတယ်အဲ့တော့ဇယားကွက်ကိုဆွဲပြီးတော့မှချဲ့ပေးရမယ်အဲ့တော့ဒီမှာသူတို့တွေရဲ့ row burden လေးကနေပြီးတော့မှအခုလိုမျိုးလေး mouse pointer လေးကိုထောက်မယ်ပြီးရင်တော့ mouse ရဲ့လက်ကလစ်လေးနဲ့ကျွန်တော်တို့ဖိပြီးတော့မှဆွဲလိုက်တယ်ဆိုရင်တော့အခုလိုမျိုးကျွန်တော်တို့ဒီမှာစာတွေက download အနေထားလေးနဲ့ရသွားမှာဖြစ်ပါတယ်ပြီးရင်တော့အနံမီတာဆိုတာလေးကိုလည်းကာစာချတက်ဒါရိုက်ရှင်မှာကလစ်တစ်ချက်နဲ့စာကဒီဘက်ဘေးကိုအထောင်လိုက်ဖြစ်နေတယ်ကျွန်တော်တို့ကမလိုချင်ဘူးအလျားမီတာလိုပဲဒီဘက်ဘေးကိုလိုချင်တာဖြစ်တဲ့အတွက်တက်ဒါရိုက်ရှင်ဆိုတာလေးကိုနောက်တစ်ခေါက်ထပ်ပြီးတော့နှိပ်ပေးလိုက်မယ်ရေစုမှာလည်းဒီလိုပါပဲတက်ဒါရိုက်ရှင်တက်ဒါရိုက်ရှင်ဒါဆိုရင်အခုလိုပုံစံအထောင်လိုက်လေးတွေကျွန်တော်တို့ရသွားပြီဖြစ်ပါတယ်ပြီးရင်နောက်ထပ်ဒီမှာတန်ချိန်ဆိုတဲ့ဇယားကွက်လေးကလည်းချင်းချင်းလေးဖြစ်နေပါတယ်သူ့ကိုကျွန်တော်တို့အောက်ကိုနည်းနည်းလေးဖိဆွဲလိုက်ပါမယ်ဒါဆိုရင်တော့ဒီလိုအနေထားလေးရသွားမယ်ပေါ့နော်အဲ့တော့ဒီကဟာလေးကလည်းကျွန်တော်တို့ဒီတန်းလေးပဲထားလိုက်ဒါဆိုရင်တော့ကျွန်တော်တို့ဒီမှာ Microsoft Word ထဲမှာဇယားကွက်အတွင်းမှာရေးထားခဲ့တဲ့စာတွေကိုတော့ download အနေထားနဲ့လုပ်ပြီးသွားတာတော့မှန်တယ်အခုဒီပုံစံအတိုင်းဆိုရင်ကျွန်တော်တို့စာတွေကဇယားကွက်အတွင်းထဲမှာမညီမညာမသက်မရက်တွေကျွန်တော်တို့ဖြစ်နေတယ်ပေါ့နော်ကြည့်လို့မကောင်းဖြစ်နေပါတယ်ဒါကြောင့်ဒီရဲ့စာလေးတွေကိုကျွန်တော်တို့ကဇယားကွက်ရဲ့အလဲကောင်းစင်တာတက်တဲ့လေးကိုကြားဖို့ရာအတွက်ချိန်ပေးဖို့လိုပါတယ်အဲ့တော့ဒီလိုမျိုးချိန်ဖို့ရာအတွက်ဇယားကွက်တစ်ခုလုံးရဲ့အတွင်းထဲမှာရှိနေတဲ့စာတွေကိုအလဲကောင်းစင်တာကိုချိန်ချင်တာဖြစ်တဲ့အတွက်ဇယားကွက်တစ်ခုလုံးဆက်လက်ပေးရပါတယ်ဆက်လက်ပေးပြီးသွားပြီဆိုရင်တော့၄ရောက်တက်ထဲမှာ alignment group ထဲမှာပဲကျွန်တော်တို့ဒီမှာ align center ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါမယ်ဒါဆိုရင်တော့ဒီမှာဇယားကွက်ရဲ့အတွင်းထဲမှာရေးထားခဲ့တဲ့စာတွေအားလုံးကအလဲကောင်း center လေးကိုကျွန်တော်တို့ရောက်သွားမှာဖြစ်ပါတယ်ပြီးရင်တော့ဒီကောင်လေးကကျွန်တော်တို့နည်းနည်းလေးဇယားကွက်ကကျဲနေတယ်ပေါ့နော်အဲ့တော့သူ့ကိုဆွဲပြီးတော့မှချုပ်ပါမယ်မောက်ရဲ့ pointer လေးကိုဒီရဲ့ column bar လေးမှာအခုလိုလေးပေါ်အောင်ထားပါမယ်ပြီးရင်တော့ကျွန်တော်တို့ဆွဲပြီးတော့မှချုပ်လိုက်ပါမယ်အခုလိုမျိုးလေးကျွန်တော်တို့ဆွဲပြီးတော့ခြုံလိုက်မယ်เนาะဒါဆိုရင်တော့ဒီမှာအခုလိုမျိုးဇယားကွက်ပုံစံလေးကျွန်တော်တို့ရသွားပြီဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ Microsoft Word ထဲမှာဇယားကွက်တွေဆွဲတယ်အဲ့ဒီဇယားကွက်အတွင်းထဲမှာရေးထားခဲ့တဲ့စာတွေကို download အနေထားနဲ့ရေးချင်တယ်ဆိုရင်တော့ကျွန်တော်တို့အခုနီလန်းလေးအတိုင်းလိုက်ပြီးတော့မှ
လေ့ကျင့်ပေးလို့ရပါတယ်ဒါဆိုရင်ဒီသင်ခန်းစာလေးကိုအားလုံးနားလည်လောက်မယ်လို့ထင်တယ်အားလုံးအတွက်လည်းရန်အကျိုးရှိလောက်မယ်လို့ထင်ပါတယ်ဒါလေးကိုကျွန်တော်တို့ကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကယ်၍ကိုယ်တိုင်လေ့ကျင့်ကြည့်တဲ့အခါမှာကျွန်တော်တို့မရတဲ့နေရာတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ